明喇叭。好，明喇叭。ที่ดูเรื่องอะไรจะมีที่ต้องทำอะไรบ้างที่ดูว่าเราอย่างออนไลน์ยาวเนี่ยบ่เนาะที่ดูเอ็กซ์โพสต์วิโอกูไปลงงานนี่เป็นยังไงเนี่ยสรุปแล้วเนาะแล้วเนี่ยออนไลน์มายาวยาวเนี่ยยาวจ้าลีไปจ้าเราอย่างน้ำเลยน้ำเลยวิโอยาวจ้าลีก็จะจ้าเลยกูไปลงอย่างกูเองยูกูจะจ้าวิโอวิโอต้องยาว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 ออนไลน์บ่ออนไลน์บ่แล้วออนไลน์เซฟบ่เนาะแล้วก็ที่พี่เนี่ยสายมีเพื่อนเมย์รู้สึกวิโอลงเองเนี่ยเพราะว่าเราติดอยู่อะไรค่ะแต่เทเรียเลยยามยาเลยออนไลน์ซื้อมาเลยเดี๋ยวเทเรียโอ้กูร้องเนี่ยมาเลยเทเรียยามยาอะไรค่ะจ้าเราเก่งอะไรอยู่แล้วสายนี้ใส่หนอพังไล่ตัวเมย์สุดวิโดแต่ไม่วิโดเช่นเช่นเอาคนวิโดเช่นเช่นสายนี้พี่ละดีก็เราไอ้ฉันรู้ก็กูใส่เนี่ยนายหนาวเนาะนายหนาวจะดูแลตัวเองไอ้ที่เขาจะออนไลน์อ่ะใครที่ดูมีอ่ะกูจะดูมีอ่ะไอ้เนาะดูฉันเอาใจไอ้เราดูช่วยจ้าเราคุณนายแกนี่วุ่นชีวิตเนี่ยสุดยอดมากเลยสิ่งที่พี่ลาพี่ลาจะเอาอะไรมาวุ่นชีวิตในรูปแบบจะเอาเส้นอาหารเนี่ยนะตัวเช่นว่าแกนี่สุดเลยนะสุดเลยว่ะอาหารทุกแบบสัตว์เนี่ยของในบ่อวิวแค่นี้ไปง่ายจังเลยฉะนั้นในคุยมันก็ชี้แล้ววุ่นชีวิตวุ่นชีวิตไปมาคุยวิอ่ะไกลน้อยไม่ได้แสดงเคียงเคียงไปตัวไลฟ์เป็นไรละแสดงอะไรมูไม่ไหวเลยรู้ป่ะมาตามมันไม่ใช่ป่ะไม่รู้ป่ะรู้ที่ไหนไม่ตัวมันรู้ไอ้ไลฟ์ที่มาตัวเดี๋ยวมาเปลี่ยนเนี่ยสังเคราะห์นี่เนี่ยดูไดเวลล์เนี่ยตุ้ยลูกลาวะจ้ะอะล่ะป่ะตุ้ยจ้าบ้ามาอะไรโหขึ้นเบยเยลูกป่ะลูกป่ะเฉยอันยายดูได้ขึ้นได้อยู่ตรงอย่างนั้น15เย15เย็นอะล่ะป่ะสังงา5ปีรอชะชิงโหสายเลยอิจฉิงไม่เปลี่ยนเนาะสายอะไรเนี่ยๆเปลี่ยนหาพี่จ้าดูนี่มาอีจานนี้ดิเว้ยกวกกูลงไล่พี่รอตะเงินจีนเนี่ยป่ะเนาะอ่ะลงพี่รอไซซ่าจุ๊กจุ๊กเนี่ยดีอ่ะตัวเนี่ย3รอบละจี้อ่ะบ่เนาะจี้ไปทีเนี่ยจี้ละจี้ปีซาเนี่ยชัดๆน้องนี่ก็ตะคาได้ฉะพี่แล้วพิซซี่ฉะนี่ลงมาชื่อดีเลยสายมาสรแล้วเนี่ยตะนิ้งวันนี้ตะบี้สรตะนิ้งนี้นี่มาดีลงอยู่มาพ่นเมย์สุบิ๊ดแล้วหลุดตาแต่พิซซี่ฉะเรกาก็ลาวเวงลาวเวงเนี่ยฉะกงฉะกงฉะกงเนี่ยอันเนี่ยพิ่งเปลี่ยนนี่ก็3รอบแล้วก็ดีตะบัดละตองชื่อนี่ดีเนาะตะบัดละชื่ออ่ะทีนี้มาปุ้มๆส่งกันอ่ะบ่တော့တကယ်ချင်းနေစုပြီးတော့ဆိုင်ပဆိုင်ဟောက်ဖို့ဆိုတာအခုညီမတကယ်ချင်းနေစားတွေကအိမ်မက်တွေထဲမှာပါတယ်ပေါ့နော်လူလေးကွင်းတက်တောင်အမက်တရားလေးရှိတာမင်းစွဲခေါ်ကြရပါရှိတယ်ကျွန်တော်တို့ကနကူနကူတွေကဟိုကျွန်တော်တို့စိတ်ကူရှိရတာကျွန်တော်ရဲ့အပိုင်းခြားတကူရောက်လို့ရှိရင်ကျွန်တော်လုပ်နေတဲ့လူပညာလုပ်ငန်းတော့ဒီဇိုင်းပဲကျွန်တော်တို့တစ်သက်လုံးမှာအေးချင်းနဲ့ကျွန်တော်နှစ်ယောက်လုံးအေးချင်းနဲ့အဲ့လိုမျိုးအေးစင်းနေတဲ့တူနေတဲ့လူတွေဆိုတော့အဓိကကျွန်တော်တို့ရဲ့မိဘတွေကပို့ပြီးတော့ဒီလူပညာကိုသားသမီးကိုဖြစ်စေချင်ခဲ့တာရပါတယ်ပေါ့နော်အာကျွန်တော်အသက်ရတခုရောက်လာပြီကွာငါဘယ်တော့ကျတော့နားမယ်ပေါ့နော်နင်းလဲနောက်ကျတော့ပြေးကြမယ်နော်ပြေးကြပြီနောက်ပစ္စည်းပွားကြီးကိုလုံးတဲ့ကကြာငါတို့လုံးမယ်လို့အဲ့ဒီပြောခဲ့တဲ့ဟာရှိတယ်အဲ့ဒါတွေကပြအကုန်တယ်ပေါ်ဖြစ်တဲ့သဘောမျိုးဖြစ်တာကင်းကြီးစရာလည်းမလိုဘူးလေငငယ်တည်းကဟိုမောင်နှမတွေတောင်မှခါကြခွဲနေရပါသူတို့လည်းတောင်ငငယ်ကျွန်တော်တို့ဟိုကိုယ်တို့လည်းပြောဆို personal key တွေရတယ်တကယ်ချင်းချင်းတိုင်ပင်ကြတာများတယ်မောင်နှမတော့သူ့ကိုပြောပြပါအောင်အဲ့လိုဘာအကြောင်းရှိရှိအများပြည်သားသူရေးပေါ့ပွင့်ပွင့်လင်းလင်းဟိုကမိသားစုဒီကမိသားစုပြောနေကြသည်ပြီးတော့ကာကြံကိုမိသားစုရေးတော့မှကိုမိဘကိုရင်မပွင့်ပြတဲ့ဟာလေဆိုတော့သူတို့နဲ့ပြောပြတာပေါ့နော်အဲ့လိုပြောဆိုတောင်းတောင်းညံ့ကြမလို့အရန်ဟိုဘာဖြစ်လဲကိုဘာဖြစ်လဲဆိုတာပြောစရာမလိုဘုံကြည့်ရအဲ့လိုမကြိုက်တော့စမ်းတစ်ခုကကျွန်တော်တနေရသွားရမကြိုက်ဘူးမကြိုက်တော့စမ်းရလို့ငါတို့ကပြန်လာမယ်အဲ့ဒါမျိုးအဲ့ဒါသွားမယ်အဲ့ဒါလေကြာအဲ့လိုမျိုးအဲ့လိုမျိုးအဲ့တော့ဒီဆိုင်ဆိုတဲ့ကိစ္စမှာလေအဓိကတော့တော့မဆိုးတော့ရှိသေးတယ်မဆိုးရှိတယ်မဆိုးတယောက်ရှိတယ်သူလည်းအရန်တော်တယ်သူ့ကြောက်လေခင်ဗျားတို့နေရာတော့လုတ်ပစ်တာသူကခွတ်ထုတ်တာအရန်ကောင်းသူကလေခင်ဗျားတို့စိတ်ကူးအဲ့စိတ်ကူးသူတကယ်တော့လိုက်ကောင်းတယ်လောက်လိုက်ပေါ်ပြီးတာတကယ်ချင်းပေါ့နော်အဲ့တော့လိုမိုက်တယ်ခင်ဗျားတို့နေရာမှာကကြစိတ်ကူးရှိတယ်ဒါပေမဲ့ကိုရီးကဒီလုတ်တစ်ဖက်နဲ့ဆိုတော့ဒီတဲကိုနောက်ကျရတယ်ကဲပုံပုံစင်းဖို့ဆိုတာလေကိုကအဆက်အသွယ်လည်းမရှိဘူးမသိတာလည်းပါလုတ်ချင်စိတ်ပြင်းပြတာပဲရှိတယ်လူတယောက်ကအဲ့လူခွတ်ထုတ်နေတဲ့လူယောက်သူရယ်အရန်လိုခချဘာလို့ချင်တာကိုယ်ကဒါလို့ချင်တာဒါလို့ချင်တဲ့ဒီဘာလို့ချင်တာရှိဘာလို့ချင်တာလဲဆိုသူအဲ့လိုပြောတာဘာလို့လျှောက်အဲ့သူဘက်ကမှာတအားကောင်းတယ်သူတင်နေတယ်အဲ့ဒါအဲ့တော့ဆက်လို့ဖြစ်တာပေါ့နော်ခုရုပ်တော့ပုံမြန်သွားတာပေါ့ဒီဆိုင်ဆိုကျွန်တော်အနေနဲ့ဆိုအီလေးဆွဲပြီးပြင်းပြင်းကျွန်တော်ဆိုကြတယ်ပါအဲ့ဆိုချာဒီလောကတဲ့ကြာစီးပွားရေးပေါ့နော်ပြောမယ်ဆိုတော့စီးပွားရေးလောကရောက်လာတာကြာတငယ်ချင်းမဆိုးကျေးဇူးတောင်အများကြီးပါတယ်ကြာတော့အမှုပညာနဲ့ပဲရင်းနှီးလာပြီးတော့ဒီပညာပဲလောက်လာဆိုတော့နည်းနည်းကြောက်တယ်ပေါ့နော်ဒီလောကတဲ့ကိုစောင့်နေရမှာလူပညာသမားတွေကကြောက်ကြတယ်ဒါပေမဲ့ကြာတငယ်ချင်းကလေလူအင်အားစိတ်အင်အားငွေအင်အားခွန်အားအကုန်ပေးတာအပြည့်အဝပေးတာ
ရောင်းရသည်ဖြစ်စေမရောင်းရသည်ဖြစ်စေအတူတူလုပ်ကြရကိုရှင့်မှာဘယ်တော့မှမရောင်းရဘူးဆိုတဲ့စကားကိုဝန်ထမ်းတွေကအစားတခေါက်မှမပြောစေရအကုန်လုံးပြောထားတာဘာလို့ဆိုတော့စိတ်မှာ stress ဖြစ်မှာဆိုလို့ဟောသူမရောင်းရရင် तू စိတ်အားငယ်သွားမယ် तू စိတ်မှာတမျိုးထင်သွားမယ်ဆိုတော့ဟိုနောက်ပိုင်းကိုအကုန် तू ကင်တာသူက live တွေ့တာတခုရောနောက်ပိုင်းမှာရောင်းရလားမရောင်းရလားဒီနေ့စီကိုဖြုံးမှုဒါပြတော့လက်ကားသမားတွေဆက်ဖို့ဆိုတာဒါပြတငယ်ချင်းရဲ့စူးစမ်းမှုကြောက်လဲဒါ80ရာခိုင်နှုန်းလောက်ပါပဲညီတို့က20ရာခိုင်နှုန်းလောက်ပဲအပေါ်ပေါ့နော်ညီတို့ကသူကတော့တကယ် weight ပေါ့အဲ operation လုပ်တဲ့ခါကျတော့အဲ့လိုမျိုး vision မှာတော့ तू ကသွားတာပေါ့တကယ်ကောင်းတယ်ဒီကောင်းနေသူကျွန်တော်သူနဲ့ပတ်သက်ပြီးတော့မှမဆိုးနဲ့ခင်ပြီးရဲ့ခါမှာအေးအားရှိမဲ့အားရှိစေမဲ့စကားတွေပြောတယ်ဟုတ်တယ်အဲ့လိုပြောမဖြစ်ပါဘူးအဲ့လိုမို့မလားချောက်လောက်ချင်တာပြောနော်ပူမိမဲ့ဘာလို့ပြေးမအကုန်လိုက်လို့ပြေးမအခုအဲ့လိုပြောတာအဲ့ဒါကြောင့်အလောက်တစ်ခုမှရှုံးတာရှိတယ်မဲ့ဒါရှိမဲ့ရှုံးလည်းပြပြောပဲအညက်လည်းပြပြောပဲအဲ့လိုမျိုးတငယ်ချင်းကောင်းပေါ့နော်အဲ့လိုတငယ်ချင်းကောင်းပြောရအောင်ရှိတယ်ဟုတ်တယ်ရေစိတ်ပြလောက်ကြာသွားပြောလို့ရမယ်ခါလေးတော့ပြောပါအမြငငယ်လေးတွေကစိတ်ကူးငငယ်လေးတွေကမြင့်ပညာအလုပ်ကိုအသက်ပိုင်ခြားတစ်ခုကြီးပဲလုပ်မယ်ဆိုတာငငယ်လေးတွေကဒီလောကရောစဝင်နေရတော့ငါဒါကြီးကိုတသက်လုံးတော့မလုပ်ဘူးဆိုတဲ့စိတ်ကူးရှိရပါတော့เนาะဒါပေမဲ့အခုတော့ငါပြောမယ်ဆိုတော့နောက်ကြည့်ရတယ်ကိုဆုံးဖြတ်ထားတယ်ကိုမြင့်ပညာဟာလုပ်ငန်းကိုစွန့်ပြီးစီးပွားရေးတွေဝင်ကျင်တာ30လောက်ပဲဝင်ကျင်တာအခု40မှာဝင်ဖြစ်တယ်ပေါ့เนาะကျွန်တော်တို့အဲ့လိုပဲအစိုးရကကျွန်တော်တို့ဘလို track ခဲ့ရမယ်ပေါ့เนาะအဲ့ဒီအချိန်နေမှာလဲကျွန်တော်တို့ကလည်းအချိန်နေသွားနေကြတဲ့အချိန်မျိုးရှိတယ်။အဲ့ဒါယူဒုံနဲ့ရက်လိုက်ပြီးတော့တောင်းဖို့ကလည်းနည်းနည်းခက်ခဲနေတဲ့အချိန်ပေါ့နော်။ကျွန်တော်ရဲ့အဲအသက်ကလည်းအဲ့တော့ငယ်သေးတော့အဲ့ချင်တပီပီတပီချင်းကျတော့ဒီအဲ့ကျွန်တော်တို့ရဲ့အမှုပညာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှာစိတ်ကူးတစ်ခုရှိတယ်။ဟာသူတို့ကလည်းကွာသွားပါပြီဆိုတဲ့အချိန်တွေအထိကျွန်တော်တို့ဘယ်တော့မှမနေဘူး။ကျွန်တော်တို့အခုနေရှိတယ်အခုခရီးကျွန်တော်တို့ကိုဟိုချစ်ရှင်နေသေးတယ်အဲ့တော့အချစ်တယ်ခင်ဗျာလို့အချစ်တဲ့အချိန်လေးမှာကျွန်တော်ဒီပြေးချင်းဆုတ်ပြီးတော့ဟိုခွဲသွားတာလည်းလည်းကောင်းတယ်ကို့မြင်တာနဲ့တော်တော်စိတ်ညစ်နေပါပြီဆိုတဲ့အချိန်ကြတော့မှဟာဘာလို့ဘာမှမဖြစ်ဘူးအဲ့လိုမျိုးဟိုလေကိုလည်းအဲ့လိုမျိုးဆိုရင်မခံစားကြည့်ဘူးလေဟာလို့အဲ့ဒီမရောက်တော့ဘူးအဲ့ဒီအချိန်ကိုအဲ့အေးစေးလေးပဲကျွန်တော်တို့ကကို့ကိုလည်းဂျန်လေးပဲကို့လည်းဆန်လေးတွေဖွင့်နေဆိုတာကလေအဲကျွန်တော်တို့နှစ်ယောက်ဟိုပါရက်ကွေးကျွန်တော်ပြောတယ်ဘာမှမလုပ်ကြဘူးကို့ရဲ့ဆိုအဲ့ဒီ commercial tool လေးတွေပါတယ်အဲ့ဒါပဲရှိတယ်အဲ့လိုမျိုးတွေပဲကြိုက်ပြီးတယ်တခြားသူလည်းကြိုက်တာပါမဖြစ်ဘူးကျွန်တော်ဒီနေ့ပါပွဲလည်းမှမရှိတဲ့ခါကျတော့ကျွန်တော်တို့လက်ရစီပွားရေးလေးအနေနဲ့ပဲဒါလေးကိုလုပ်တာပေါ့နော်ဘာလို့လဲဆိုတော့တယောက်ကနေတဲ့ခါတိုင်း vibration ရှိရတာတိလားသူများသမားတွေရှိတယ်အဲ့တော့တကယ်ချင်းအားလုံးစုံတယ်နင်စတယ်နောက်တယ်ကိုလို့ဆရာရှိရဲ့လုပ်တွေကိုလည်းလုပ်နေတယ်ဆိုတော့ဒီကူတကကြီးချိန်းနေတာလည်းမဟုတ်ဘူးဗျာကျွန်တော်တို့အဲ့လိုအခုဆိုင်မှာတွေ့တာအခုဆိုရင်မိုးလင်းကနေညအိမ်ပြန်ရောက်12နာရီ7နာရီကြည့်ကို group ထဲမှာဆိုလည်းအလုတ်ကြောင်းပဲပြင်မှာတွေ့လည်းအလုတ်ကြောင်းပဲသူများအကြောင်းလည်းမပြောမိသလိုအမြောင်းလည်းစိတ်မဝင်စားမိကို့အလုပ်ကို့ပေါ့နော်လုပ်ကဘလို့ကောင်းအောင်လုပ်မလဲဝင်တဲ့သူတွေဘလို့အဆင်ပြေအောင်လုပ်မလဲအဲကျွန်တော်ဒီမှာဆိုရင်အများကြီးမပြင်တော့ဆိုတာပြင်ပြင်စေးကြောက်အထည်တွေလည်းဈေးတက်အဲ့တော့ကျွန်တော်တို့လုံးဝအတ္တသာဆုံးလုပ်ပြီးအတ္တသာဆုံး 9,000 8,000 ဆိုတာကျွန်တော်တို့ရှိရာထွက်တဲ့ quality နဲ့ကြိုက်တယ်လို့ကြည့်လို့ရတယ်ကျွန်တော်တို့ export ကိုလုံးဝအကောင်းဆုံးကိုရွေးချယ်ပြီးတော့တကယ် brand တွေကိုဒီဈေးနဲ့ပေါ့နော်ဒါဝယ်သူတွေကိုစိတ်ချမ်းသာစေချင်တာကိုမျက်တာတွေရှုံးတာတွေလည်းမစင်စားဘူးကိုရှိလာတယ်ဟဲ့စနေ2000 ਨੇ အင်ဂျီ90 100ရောက်သွားတယ်ပျော်လိုက်တာဆိုတော့ဖတ်သွားရင်ပြောတဲ့အဲ့ဒီကြီးပဲလိုချင်တာပေါ့နော်ဟုတ်တယ်အဲ့တော့ခုနကပြောလို့ပေါ့ဒီမိညာရှိတဲ့ယောက်ကစိတ်ပိုင်းမဲ့အကြောင်းလေးတွေပေါ့စိတ်ပိုင်းဆိုင်ရတို့ကလေတင်းတင်းဘယ်တော့မှတော့ရောဟိုဟိုတွားတဲ့နေရာကြီးတိုင်းကကို့လူမိညာရှင်ရောက်လို့ပဲသူကဆက်ဆိုင်တာအလုံးဒီတော့ဆိုလို့ရှိရင်လေသူကခဏလာထိုင်လာတာဒါတွေ့တာကအဲ့အဲ့လိုပေါ့နော်အဲ့လိုမထင်တာပေါ့ခဏလေးဒါပြင်ပြီးတော့မှာပါလေဒီတော်လေးမှာသူတို့အဲလုံးမှာပေါ့လေလို့ပြောကြတာမဟုတ်ဘူးကျွန်တော်တို့ကဒီကောင်ကိုတက်ချီးလာတဲ့အချိန်မှာအေးဆေးလေးပဲအဲပဲဖက်တန်းခြင်းနဲ့ဟာပါတယ်အဲ့ဒါနောက်ပြန်ပါနေလို့အစိုးကြီးကျွန်တော်တို့ကဟိုစီပွားရေးလို့ပြောကြတယ်အစိုးကြီးဆိုမယ်သူကကျွန်တော်တို့ကဟိုကနောက်ကျတယ်ဆယ်နှစ်လောက်နောက်ကျတကယ်တော့တော့လှုပ်ရှင်တဲ့အကောင်လေးနဲ့အေးဆေးနဲ့ဟုတ်တယ်အဲ့တော့တကယ်ကောင်းတယ်ပေါ့ပြီးတော့ဟိုနောက်ဆယ်နှစ်လောက်မှာကျွန်တော်တို့အမြဲပြောဖြစ်ပါတယ်ငွေတွေကလည်းအဲ့ချောင်းတွေပြောနေကျွန်တော်နောက်ကျတော့ကျွန်တော်တို့ဒီကိုကြိုက်တဲ့ဖာစာရက်တစ်ခုမှာကျွန်တော်တို့ကလုလဲ့ရတာကျွန်တော်တို့ကဟိုအဝေးစားဆက်ရှင်နဲ့ကြိုက်ပြီးကျွန်တော်တို့ကြိုက်တယ်ဝေးရတာအခါကျရင်ငွေတွေကလည်းကျွန်တော်ဒီကြောင်းတွေလည်းကျန်သွားတိုင်ပြီးအဲ့လိုပြောဖြစ်တာရှိတယ်အဲ့ဒါတွေကအတက်ကြီးတာရဟုတ်တကယ်လို့ပြောပါအဲ့လိုမျိုးပဲအဲ့လိုက်ရှာတာပေါ့နော်လုတွေကတော့မျိုးစုံရှိတာပေါ့ရှာရင်ရှာရင်လည်းကျွန်တော်တို့နဲ့ပါအကင်ဆုံးအတင်းတော်ဆုံးပဲဆိုရအားလေးတခုသွားတွေ့တဲ့ခါကျတော့အဲသူကလည်းအဲဒီယောက်ျားလေးပဲချောင်းလို့လို့ပြောတယ်ဆိုတော့အဲမှာကျွန်တော်ကအဲဒီလိုကြောက်ရောက်လာတော့မှ
့ဇာတ်စားနေတော့ပါတွေ့လားတွေ့လားကိုကန်ကြီးရဲ့ဝှကြီးရဲ့ဒီနေ့လေးဆိုဘာလို့ရဲ့ပြည်သက်တွေလဲဒါမျိုးလေးတန်တန်လေးနဲ့ဝေးရပါအဲ့မှာအဲ့မှာဒီမှာကျွန်တော်ဈေးတွေဒီမှာအခုစဉ်ကျက်တာယူဒီ promotion ကလာမှာ 9,800 ဆိုပြီးလောက်တာအင်းစဉ်9000နဲ့နဲ့ချုပ်ရတာနဲ့ဒီအစာဘူးနဲ့နေမလွယ်ပါဘူးဒါနဲ့ brand export asset ဝတ်တာအဲ့လိုမျိုးတွေချုပ်တော့အဲ့ဒါနဲ့အကောင့်တွေပေါ်ပြီးပြီးတော့ကျွန်တော်တို့ဒီလောကကြီးရောက်လာခဲ့ရောတော့နော်9,800 ဆိုတာကတော့ဗျာတို့ဒါဒီနားမှာလည်းအကုန်လုံးလည်းလာတဲ့သူတိုင်းဝယ်ဆိုင်ထဲဝင်ကြည့်တဲ့သူတိုင်းပြန်ဝင်ကြည့်ပါတာဟုတ်ဝယ်သွားနိုင်တဲ့အမောင်ကြီးလေးပေါ့နော်လာကြည့်ပြီးတော့မှဟဲများလိုက်တာမဝယ်သွားနိုင်ဆို9,800ဆိုတာတကယ်မှကလေးမုတ်စားတဲ့လောက်ကိုရှိရပေါ့နော်တကယ်လိုအပ်တဲ့သူတွေအတွက်ဆိုလည်းအရန်အဆင်ပြေတယ်အဲ့တော့လာတဲ့သူတိုင်းဝယ်နိုင်မဲ့အမောင်ကြီးကိုဒီနားလေးမှာဗျာတို့လောက်ထားတာဖြစ်တဲ့အတွက်ကြောင့်တော့ဗျာတို့အခုစဉ်းစားလာတာတော့ promotion တက်လာမှမဟုတ်ပဲနဲ့ဒီဆိုင်တော့9,800နဲ့ဝင်တဲ့ဟာတွေပဲကြပါလို့ရှာမယ်ဝင်တဲ့ဟာတွေရှာမယ်ဒီနားကတော့ဒီဇိုင်းလေးတို့တော့ဒီလိုမျိုးလေးလုပ်လို့ကြပါလို့ပြောကြပါလို့စဉ်းစားထားရပါတော့เนาะကျွန်တော်တို့ကတော့ဝမ်းပေါ့ဝမ်းပေါ့เนาะနောက်တော့တူတို့ပါအဲ့ဒါကိုလာပါပေါ့တခြားမျိုးတွေမှာလာတခြားမျိုးတွေမှာလည်းပုံစံလေးတွေပြောင်းပြီးတော့တခြားတပေါင်းကျော်ဝင်းချင်လေးတွေပေါ့เนาะအဲ့လိုလေးလုပ်မယ်လို့တော့စဉ်းစားထားတယ်ဒါတော့ကြပါလို့ဒီနားမှာတော့ကြပါလို့ဒါတော့9,800တန်းနဲ့ပဲဖာယူယူဆိုတဲ့ဟာမျိုးလို့တော့လုပ်ဖို့တော့စဉ်းစားနေတယ်ဒီနားလေးကလေဒေတာလန်ဆုံးဆိုတာတော့ကျွန်တော်တို့ဆိုင်လေးမဖွင့်ခင်ကဒီနားစီရမဟုတ်လဲလာစားကြတာညာအဲ့လိုကိုကျွန်တော်စလာစားတယ်ပေါ့ဝန်သားဆိုလို့ရှိရင်လာစားတယ်။အဲစားတဲ့ခါကျတော့လမ်းလျှောက်ရင်းနဲ့အဲ့လိုမြည်လို့ရှိရင်လို့ကိုကြည့်လိုက်ဒီကြည့်လိုက်ဘုံမျိုးစားနေတဲ့ဝန်သားအဲ့လိုမျိုးစီရနေပေါ့။လာရင်းနဲ့ငါတော့ဘာဖြစ်အင်ဂျီလေးတွေရသွားတယ်။အဲ့လိုမျိုးလေးတွေနဲ့နဲ့ကိုက်သွားတယ်ထင်ပါတယ်။ဒီရအောင်ကဆက်ဆက်ပြီးကိုက်သွားတယ်။ပြီးတော့ဘုရားကလေ9,800ဆိုမှလည်းကိုရီးယားကအရန်ရွေးတာ။ရတဲ့9000တန်ရတဲ့9000တန်ရတဲ့ဟောက်တင်တာမဟုတ်ဘူးတော်တော်ကြီးများရဲ့ဒီ9,800တောင်မှလေးရှိသမျှလော့တွေအကုန်လုံးခေါင်းဆိုင်ပြီးလိုက်ရွေးတာပူတွေကြိုက်တဲ့ဟာမျိုး9,800ဒီမှာကြည့်လို့ရှိရင်9,800ဆိုတော့အကုန်လုံးဝင်းနိုင်အကုန်လုံးအဆင်ပြေတဲ့ဟာမျိုးပုံအဆင်မပြေတဲ့ဟာမျိုးကြီးမဖြစ်ဘူးကိုရောင်းလာတဲ့ဖြစ်တယ်ကိုပူတိုင်းနဲ့ကြိုက်ရမယ်9,800နဲ့ကိုဝင်းနိုင်တယ်လို့ကိုပန်နေလေအကုန်လုံး9,800နဲ့လှရမယ်ဆိုတဲ့စည်တနာပေါ့နော်အဲ့တော့ဒီမှာရှိတဲ့ဟာတွေအကုန်လုံးဒီကြံရောသူ့ရောနှစ်ယောက်စလုံးဝတ်တဲ့ဟာဖြစ်ရမယ်ကိုမဝတ်တဲ့ဟာတွေကိုလာတင်သားတယ်ဆိုတဲ့ဟာမျိုးဖြစ်စီရအဲ့လိုကျွန်တော်များပါကျွန်တော်တို့တကယ်ပြောတချို့တော့တချို့ဟာတွေကကျွန်တော်တို့ပုံတော်မတင်ဘူးဥပမာကိုပဲကျွန်မဝေးဒီတိုင်းဝတ်နေတယ်မိုက်တယ်နော်ဗာနားလို့အဲ့လိုမျိုးလေးပါပဲအဓိကတော့ဟိုတွားတာတော့အဲ့အစားကောင်းနေပစ္စည်းကောင်းလေးတွေတွေ့ကိုချစ်တဲ့လူတွေတတိယဆိုတော့တကယ်မှန်ပါတယ်ကျွန်တော်ဆိုလေကိုယ့်ရဲ့ပေးသက်တွေကိုယ့်ကိုအကြည့်ရှိခဲ့တဲ့ပေးသက်တွေအားလုံးပစ္စည်းကောင်းလေးတွေဈေးတန်လေးနဲ့တွေ့တဲ့အခါအဲ့တော့တိတယ်ဝေးကြည့်ချင်တယ်ကိုလိုပဲဒါလည်းဆိုဟိုအားလုံးခက်ခဲတဲ့အချိန်ဟုတ်ကဲ့ရှိွားစားကခက်ခဲတဲ့အချိန်လေးမှာတက်စီတက်တယ်လေးနဲ့လှလာပြီးဖြစ်စီချင်တယ်ဘာလို့ပါလဲလူတိုင်းကဝစားကြိုက်တယ်လေသူ့ညာနဲ့သူကတော့တွားနေနေနေရတာပဲအဲ့အချိန်မှာကုန်ကြစီတက်တာဆိုချင်တာပေါ့နော်ဒီကြတော့ဒီမှာဒါတဲ့အလွေးတယ်လေးတွေဆိုရင်9,000ဒါဆိုရင်လွေမိုးဆောင်လည်းဝတ်လို့ရတယ်300တီလုံးလည်းဝတ်လို့ရတယ်နောက်ပြီးဘယ်မှာဘယ်လိုပဲဝတ်ဝတ် brand လည်းဖြစ်တယ်ဟုတ်တော့တွားတဲ့နေရာမှာလည်းကိုပစ္စည်းကိုကိုတဲ့ဝယ်စရာအရေးကြီးကောင်းတယ်အဲ့လိုမျိုးလေးပျော်စီချင်တာညီမအမှတ်တရလေညအထီတောင်ရန်ဖြစ်နေမနက်ထီတောင်ရန်သိန်းလောက်ရှိရယ်ပြောချင်တာဒီမှာမြဲကျွန်တော်တို့ကြားများတယ်ဒီအုပ်စုထဲမှာလည်းဘိုးဆိုအဲ့လိုများလှုပ်လို့နေတော့နင်းကဘာဖြစ်တော့ငါအဲ့လိုပြောတာအဲ့လိုငငယ်လေးရမှာတိုင်းမဲ့ဒါဆိုဒါပဲတောင်းစီကျွန်တော်တို့ငယ်ရတောင်းစီပဲအဲ့ဒီငယ်ချင်းတောင်းစီရှိရယ်အဲ့လိုမျိုးပါကျွန်တော်တို့မိတ်ဆွေတွေအများကြီးရှိပါတယ်တကယ်တော့ကျွန်တော်တို့ကောင်းမြတ်တဲ့လူပါကျင်းတယ်ဟုတ်ကဲ့အချစ်လေးရှိတယ်အားကြပါအရင်လိမ့်ပါသူကကြီးကြတယ်သူကကြံကြညာရှင်လေးကဘယ်ရောငွေနာတွေဒီမှာမဖို့ရှင်းနော်ဘာလေးလူကျင်တယ်ဒါလေးဝင်ကောင်းမလားဘာလေးဝင်ကောင်းမလားပဲအဲ့လိုမျိုးပဲပြောတာညာလိမ့်ပါသူကတဲ့လူကြီးဆန်တယ်ကလေးဆန်ကိုစမ်းမရအောင်သူကအယူသူကလုပ်ရတယ်သူကတော့ကလေးရဲ့ကလေးလေးငယ်ဆိုကလေးလေးလောက်ရှိရင်ဒီမှာလေးနာသားလေးနာသားလေးလားပြာတို့နှစ်ယောက်ကသူ့ကိုပြာတို့သုံးယောက် group တက်မှာဆိုအယူကြီးပဲခေါ်တာစတာချစ်ချစ်လို့ချစ်လို့နော်ချစ်လို့ပေါ့နော်ဆိုအရာကလေးဆန်ပြီးတော့လေပြောရင်လည်းလေအခုပြောခဏနေသူမသိတော့ဘူးအဲ့လိုမျိုးဆိုတော့အရန်ပြောကြကောင်းတယ်အခုနဲ့နေလေရှင်းဟာတကယ်ဘောကမှာစောင်းစိတ်တွေညင်းနေသူနဲ့နေကြတခါပြောကြည့်လိုက်ခဏ
သူခက်ခဲနေတဲ့ကိစ္စတွေအားလုံးပဲရည်ရည်တွေပဲသူကပြောတာပြီးသွားကွာသူမနိုးသေးဘူးနဲ့တူတယ်ဒီလား group ကမှလည်းပြောထားတယ်အခုသူနွေးမနိုးသေးဘူးနဲ့ပြောပေါင်းလဲမကဘူးသူသာသူပတ်ချက်နဲ့ချင်းပတ်တယ်သူပြောကြရှိရင်သူပြောလိုက်ရယ်သူပြောပြီးထွက်သွားတယ်ကိုတွေပြောတာကိုပြန်ပြီးတော့မဖတ်ဘူးအဲအခုအဲ့လိုအတူစာရယ်အဲ့ဒါယူလိုက်စိတ်ဆိုးနေလို့လည်းမရဘူးဟုတ်တယ်ပထမဆုံးကစိတ်ဆိုးတာဟာဘာလဲဟာသူပြောနေတာပြောငါတို့ပြောတာကြတော့မဖတ်ပါလားမဟုတ်ဘူးဒီတိုင်းပဲညီမလေးတို့ကလည်းပြောမယ်အဲ့တော့သူပြောနေတာဆိုရင်ပြောနေမယ်ဒီမှာလည်းပြောတာသူတုံးကပြမဖတ်ဘူးအဲ့တွေ့အပြင်မှာတွေ့ယူသွားပြီးမှအဲ့စာတွေ့ယူနေပြီတော့အဲ့လိုပြောခုထားသေးရနော်လို့ပြောလိုက်တော့အော်ဟုတ်လားငါဖတ်လိုက်မယ်နော်ဆိုတာဒီမင်းရင်းဆိုင်တွေ့နေပြီလေမလို့တော့ဘူးစာအဲ့လိုပြောတော့ပြောမြောက်ဘူးပဲဒီမှာခိုင်းတာလားသူကအကုန်လုံးအပ်ထားလိုက်တာခုဆိုလို့ရှိရင်လည်းကိုရောက်မလာဘူးဆိုတော့ကိုကကျတော့လေကျွန်တော်တို့နှစ်ယောက်ကသာဝေစားရီပုံမှာအဲ့လိုဖြစ်တာဘာပေးဘူးဝေဝတ်တယ်တဘောပေါက်လို့ဒါအဲ့နေပတ်တယ်တဘူနေပါရိုက်တယ်ဆိုရင်မင်းယူလာခဲ့နော်ตู่เอ้ยอีโมนี่สมัยเนี่ยงาเนี่ยหาอยู่ไว้เลยแจ๊ดๆตะคู่ซิบาบ่บ่โกเนี่ยบ่เสียอ่ะเอ้าล่ะเว้ยบ่มาไม่อยู่ล่ะอ๋อกูชินน่ะเว้ยล่ะพี่น้องมาดีนี่บาวินเบ้ดีนี่จีนเนี่ยผิวเนี่ยวินเบ้ส่วนเลยตู่กูชินน่ะเว้ยล่ะเอ้ยอ๋อทําไมแม้ส่งล่ะคือเราตัวเองน่ะแท้ส่งอ่ะตู่ด้วยก็ตะแท้กูตู่แล้วไอ้โหลเว้ยเอ้ยมาซุลุจริงๆเนี่ยเฮ้ยบลูๆตู่เนี่ยลามั้ยเนาะเนี่ยไอ้นี่ดูอะล่ะมาไล่มาไล่ตู่กูชินน่ะเว้ยเออตู่กูชินน่ะเว้ยตู่เว้ยล่ะไอ้ย่องมาตู่โหเอ้ยอะไรเลยทุนี่แหละบอกหาอูวาริเว้ยล่ะเลยไม่บอกတော့မမပါတော့လို့ခေါ်လာဒီမှာပါလေရောအေးခေတာဒါပဲဒါပါပဲမမတွေထက်တာကိုပြောတိုင်းဖြစ်တယ်ဆိုတော့ဟုတ်ရတယ်ဒါနဲ့ပတ်သက်ပြီးတော့တက်မကြတော့တိုင်းဖြစ်တယ်အဲ့ဒါလည်းရှိတာငငယ်တွေကဒီချိန်ကြီးအသွင်းရောအပြင်ရောအကုန်လုံးကသူ့နဲ့ပဲတိုင်မင်းတာဒီစားစားတဲ့ရွယ်လေးကစပြီးတော့ဒီကလေးကလေးပြည့်တဲ့အချိန်ပဲငငယ်ရဲဟိုကျွမ်းကျောင်းနေရကျွမ်းကြီးနေမှာလေအကုန်လုံးတိုက်နေတာအဲ့လိုအဲ့လိုအဲ့လိုအတွင်းရောအတူသမီးသူကလေးမွေးနေသူသမီးကျွန်တော်တို့အရန်ကိုတူမလို့ပြင်တယ်ကိုကျမလို့ပြင်တယ်အရန်ရှစ်တော့အဲ့လိုမျိုးပဲကွာကျွန်တော်တို့ပဲကျန်မိုင်းမွေးတဲ့ကလေးလေးတွေရှိရဲသူနဲ့ဆိုအဲ့လိုအဲ့လိုဖြစ်တာအဲ့လိုမျိုးပဲ main ကလေးတငယ်ချင်းကရှာရဲဗျာအဲ့လိုကိုဟန်ကြီးကိုဖြိုးငွေဆိုအဲ့လိုမျိုးယောက်ျားလေးတွေနဲ့တန်းတော်မကြားရဲ့ကိုမျိုးကိုဖြိုးငွေဆိုတင်မအောင်အဲ့လိုယောက်ျားလေးတွေနဲ့ပေါင်းတာကွာမိန်းမမဆန်လို့လားမသိဘူးဗျာမှာမိန်းကလေးတငယ်ချင်းဆိုတော့တော်တော်ရှားတယ်ရှားတဲ့ခါကျတော့သူတို့ကလည်းမိန်းမဘယ်မိန်းမမပေါင်းကိုတယောက်ပဲပေါင်းတယ်ဘယ်မိန်းမမှသူတို့ဘယ်တငယ်ချင်းမှမထားဘူးအဲ့လိုယောက်ျားကြီးလိုပဲသူပြတာဆိုရင်သူတို့အဲ့လိုပဲခရီးစီးညခါကျလေးငါမိန်းကလေးတော့ဂရုတမ်းမှလည်းပြောချင်တာတွေပြောငါမိန်းကလေးတော့ဒီလိုမိနေကြလားအဲ့လိုမျိုးတွေပြန်ပြောရတယ်မိန်းကလေးမှလည်းသူတို့သတိမထားတော့ဒါတိုင်းပဲပြောလို့ရတယ်သူတို့ပြောရတော့ကျွန်တော်မှမဟုတ်ပါဘူးအဲ့ဒါငါပြောလဲပြောတာပဲငါပြောချင်တာတွေပြောတာဘာတွေပြောမှလည်းမသိဘူးအဲ့တကောလည်းမိချင်တာတွေမိတာသူတို့အဲ့လိုပြောဆိုတာလေကျွန်တော်ကလေပြောမလားဆိုတော့တော်တော်လူတွေကလေအဲ့လိုကြောက်ခဲအဲ့ဒါကိုဖြိုးမွေဆိုငါပြောကြတော့ချစ်လဲကျွန်တော်ချစ်တယ်အရင်ကျွန်တော်တို့ကအဲ့လိုအမြင်နဲ့မတွေ့နေဘူးတွေ့တဲ့ခေါက်စုံလိုက်တဲ့ခေါက်ပါတယ်တခုတော့သူလုံသွားခဲ့တယ်အဲ့လိုမျိုးအမြင်နဲ့မပြောဘူးအရင်စတူတော်စားခါနိုင်အောင်စတူတော်ကိုစိတ်ဆိုးသွားမယ်နော်ဟောဆိုတခါဝရဏာကနေကအဲ့လိုတွဲလောင်းချတာသူ့ခန္ဓာကိုယ်ကြီးနဲ့ကိုယ်ကိုနိုင်တာလေခြေောက်ကနေကင်အဲ့ဝရဏာမှာတွဲလောင်းချတာတော့အမလေးအာသူစားစားလို့ပြုတ်ကြလို့ဒါတိမ်လဲတိမ်ရမှာပဲဒီလားဟုတ်တယ်ဒါကကျွန်တော်ငယ်ချင်းနေတော့လေအေးစိလေးပဲသူဘာလဲနော်သူရှိရောင်းရင်တော့မြန်မာသူရှိတော့သွားပြစ်တာပေါ့နော်သူလည်းရန်ကုန်ပြန်လာရင်သူ့ရဲ့ဒီဆိုင်ခေါ်ရမယ်ခေါ်ရမယ်လောင်းတိုင်းမင်းလည်းဆိုဘယ်သူကဘယ်သူကိုဆုံးမလဲသူကဆုံးမလားသူကဆုံးမလားဆရာကြီးတို့ကတော့ချိန်တာဟုတ်သွားလွတ်တယ်မင်းတို့လွတ်တယ်ကျွန်တော်ကလည်းအဲဒီခါကျတားလွတ်နေတဲ့အချိန်မသိချောင်းစောက်နေရတို့တော့လေဒါမှမဟုတ်ဘလိုမျိုးကြီးလဲအလိုလည်းမဟုတ်ပါဘူးပျော်တာလဲကြိုက်တယ်တရံတော်လည်းမကြိုက်ဘူးဘာသာရေးလောက်တာကိုလည်းကြိုက်တယ်ဆိုတော့ယောက်ျားလေးတွေဖြစ်တဲ့အတွက်ကြောင့်ဘယ်လိုပြောမလဲငွေချင်းအရင်ကပြတယ်ကိုကိုတိုင်လည်းဘာသာရေးလောက်တယ်ဘာသာရေးကိုအားကိုးတယ်ဘာသာရေးကြောက်ဖြစ်လာတယ်ဆိုတော့ကိုပေါ့ဝင်ချင်းမှာအရင်တို့ဆိုလည်းအလိုပဲကိုဟင်းတို့ဆိုလည်းအလိုပဲဘာလေးပဲဖြစ်ဖြစ်ကောင်းတော့အကြံပေါ့နော်ဟိုကိုအသက်ရွယ်နဲ့ကိုဖြတ်တန်းလာတဲ့ဟာနဲ့ကိုကဘာသာရေးလောက်တဲ့ခါကျတော့ကိုပေါ့သူများကိုတော့မပြောဘူးကိုကတော့အတက်နိုင်ဆုံးတော့စိတ်ကိုတော့ငြိမ်အောင်ထားတာပေါ့နော်အဲ့ဒါကြောင့်တခုခုဆိုရင်တော့ဟိုဘာသာရေးလေးနဲ့ပတ်သက်ဘာသာရေးလို့ကိုဘလို့ဆိုရင်လည်းဘလို့ပေါ့နော်အဲ့လိုမျိုးလေးတော့ကိုကတော့များတော့အဖြစ်တော့စုံမလေးရှိရဟုတ်ပါတယ်ကောင်းပါရဲ့ကောင်းကြပါဘူးအခုကအခုကဘီယာလေးတောင်ဖြတ်ထားတာပါဒိဋ္ဌန်တွေတောင်ဝင်နေတာပါဒါဆိုရင်တသက်လို့အကုန်စားကြမှာအဲ့လိုဒိဋ္ဌန်ကကျွန်တော်ပြောရမယ်ဟိုဝိညာဉ်ဝင်နေဆိုတာကိုကျွန်တော်ကာလာရေတို့ဟိုမထားပါဒါပေမဲ့ကျွန်တော်
တက်နိုင်တယ်မြောက်တော့ဆက်ပါဒေးထိုင်လုံးနေတဲ့သဘောမျိုးပဲကျွန်တော်နေလိုက်တာနေလိုက်ပြီးတော့ပြောရမယ်နော်ကိုစမ်းမရပထမ်းကျွတ်တယ်ခုဆိုကျွန်တော်တို့မရွတ်တော့ကျွန်တော်တင်ပြီးဒီကကြီးဆုံးအဲ့တို့ကျွန်တော်တင်ပြီးစပိုင်လေးပေါ့တော့လုံးတော့လေဒီမှာသူတင်ခုတော့ဒေးထိုင်မဝင်ခင်လည်းတရက်ကအဝါတောက်သေးတာဒေးထိုင်ဝင်ခင်မှာအဲ့ရှိတရက်မှာတော်ချောင်ချာဆိုင်သွားတယ်ပြီးရပြီတော်ဂရိတ်ပြီဆိုတာဂရိတ်တယ်အဲ့သူတို့တောက်ကွာလေလိုက်တောက်ပေးရတယ်ကိုကမတောက်ဘူးဒါပေမဲ့သူတို့တောက်ရရဆိုလိုက်တောက်ပေးရတယ်ဒါပေမဲ့ဆိုင်တော့အကုန်ဒိတ်ချောင်ဝင်ကြတာပေါ့ဒါတခုတော့ကြည့်ကျွန်တော်တို့ကလေသူများတောက်နေတယ်ဆိုရင်ကျွန်တော်တို့ကဘာမှမပြောဘူးကျွန်တော်တို့အဲ့အတွိုင်းမှာထိုင်နေကိုမတောက်တာလေသူများတောက်နေတဲ့တောက်တဲ့ငွေချင်းတွေလည်းထိုင်နေတာပဲအဲ့မှာတောက်တဲ့ငွေချင်းတွေဆိုတော့တောက်နေပေါ့ကျွန်တော်တို့ကတောက်ပဲဒီစီပဲအဲ့အဲ့လိုမျိုးပါအဲ့ဒါကိုလေလိုက်ပြောအဲ့လိုမလုံးနဲ့ပါညာလို့မပြောဘူးကောင်းပါလို့ဒီစီတွေပဲအဲပြောကြရတဲ့ဓာတ်ကြီးလည်းပြောရှင်ပဲနေတတ်တယ်နော်အဲ့လိုမျိုးလေရတယ်အဆင်ပြေတယ်ဟုတ်ကဲ့ပါငွေချင်းတွေကလေတိုင်တိုင်မမေဖြစ်ဖို့ဆိုတာငောင်းကိုရှားတယ်စိတ်ပဲဗျာဒီလားဟုတ်အဲ့တော့စိတ်ရှင်းကြတဲ့သူတွေကိုပြောလို့ရပါမယ်ငွေချင်းတွေဖြစ်တာလည်းပါတာပေါ့နော်ဟိုသူရှိပါရဲ့မျိုးစုံတွေချင်းတွေရတော့အဲ့မှာအဲ့လိုပဲဟိုဖွဲ့တစ်ဖွဲ့မှာငွေချင်းတွေအများကြီးရှိကြတယ်ဒါပေမဲ့ပူတဲ့ငွေချင်းတွေရှိတယ်ပူတဲ့ဆိုတာအဲ့မှာထူပြီးတော့ close ဖြစ်တဲ့လူတွေလည်းအဲ့လိုရှိတယ်ကျွန်တော်မှငွေချင်းတွေအများကြီးပါကျွန်တော်တို့စီသူကခင်ရတဲ့လူတွေအများကြီးရှိတယ်။ဒါပေမဲ့ငယ်တည်းကပေါင်းလာခဲ့တဲ့ချင်းလေးကိုဘယ်လောက်ထိသူ့ကိုပြောပြနိုင်လဲဆိုတာရှိတယ်။ကျွန်တော်ကဒါလူတွေကိုကျွန်တော်တို့လိုက်ကြည့်တယ်။အကုန်လုံးလိုက်ကြည့်။စာလေးကဒီလိုလေးအဲ့စာလေးကဒီလိုအရင်ကောင်လား။သူများတွေအကုန်လုံးလိုက်ကြည့်တယ်။နောက်ဆုံးကျွန်တော်တို့ကိုကျွန်တော်တို့ပဲပြန်မြင်တယ်။အဲ့လိုမျိုးစာလေးကဆိုသူများတွေကိုလိုက်ကြည့်တယ်နောက်ဆုံးမြင်ရတာကိုဒီလိုရတော့ဒီလိုဖြစ်တယ်ဒီလိုဒီလိုဖြစ်တယ်နောက်ဆုံးကိုမကြိုက်နေတာအဲ့လူနဲ့ကိုနဲ့ဆင်မဲ့ကြည့်လို့ကိုမပေါင်းတော့ဘူး။ကိုပဲပြန်မြင်တယ်။နောက်ဆုံးဒီလူကလည်းဆင်မဲ့ကြည့်ဘူး။ငါနဲ့အဲ့လိုမျိုးတွေပဲကျွန်တော်သိကိုနောက်ဆုံးခုကိုပဲပြန်ပြန်ငါဒီကောင်ကိုဘယ်လိုသိနေခံလာလဲငါဒီကောင်ကိုဘယ်လိုယုံကြည်ရလဲဆိုတာကျွန်တော်တွက်လိုက်နောက်ဆုံးငါဘယ်လိုစိတ်ရှိနိုင်လဲပေါ့ကိုယ်တကယ်ကျဲဆိုလို့ရဟုတ်ပြီကောင်နေနဲ့ကျွန်တော်နဲ့တစ်စလုံးစိတ်ရှိတယ်ပေါင်းလာပြန်ဒါပါပဲဟိုတုံတုံဟိုစိတ်ကောက်စရာတွေမရှိဘူးလားဆိုတော့ရှိတယ်အများကြီးပဲဒါပေမဲ့မကောက်နိုင်တော့ပြင်မန်းနေလာကြီးရဒီတကယ်ကြီးနေကြမှာလက်ခံနိုင်တာပေါ့နော်တယောက်တစ်ယောက်နဲ့အကြံပြုရဲဆိုတော့လက်ခံနိုင်ရင်တယောက်တစ်ယောက်နဲ့ပြုမှုတဲ့အရာတိုင်းကိုလက်ခံနိုင်တာပေါ့သူအော်ခြင်းအော်မယ်သူအော်လို့ငါစိတ်ဆိုးမယ်ဆိုရယ်စိတ်လို့လည်းရှိကိုလည်းသူအော်ခြင်းအော်တယ်ရိုက်ချင်းရိုက်တယ်အာသူလုံးလို့ငါစိတ်ဆိုးမယ်အာသူကဘာလဲဆိုရယ်စိတ်လုံးဝမရှိဘူးဘောမကတော့ open ဟုတ်ဖန်မယ်ဘာမှမရှိဘူးဆိုတော့စိတ်ကြီးတယ်ရလားဆိုတော့လည်းဒါကစိတ်အတွက်ကြရင်အကြောင်းအရင်းနဲ့လက်ခံတာပေါ့ကြောက်တဲ့ကြာစိတ်ခေါ်အားနေအဲ့ဒါနဲ့အဲ့ဒါနဲ့ဒီဖြူကြရီဖြစ်လာတာပဲကျွန်တော်တို့ဘာမှမလုပ်ပဲထိုင်တာဘာမှမလုပ်လို့မရဘူးသူတခုတော့လုံနေပါတယ်သူပြောတော့ဒီဘာမှမလုပ်လို့မရဘူးလေကျွန်တော်စားအဲ့လိုအဝေးမှာသွားနေတယ်နေပြီးတော့သွားရတယ်ဒီတချိန်မှာဘာလုပ်နေလဲငယ်ချင်းလို့သူတော့ဘာမှမလုပ်နေဘူးဘာမှလည်းလုပ်ချင်စိတ်မရှိဘူးတော့ဘာမှမလုပ်လို့မရဘူးတခုတော့လုံကြတယ်ဘာမှမလုပ်နေတော့လည်းမလုပ်နဲ့ဘာလို့ရှိရဲ့ဘာမှမပြောဘူးကျွန်တော်ကရုံးရောက်လာတယ်ဒီလူရုံးရောက်တယ်ရောက်လာတယ်ဟုတ်လားပြီအဲ့ဒီကနေတစားတစားနေဒီလူကြီးဖြစ်တော့နည်းကျွန်တော် plastic ပေါ့ဒါကြီးကတော့ဆိုင်လေးတွေဖြစ်လာတဲ့အခါခုခုနပြောသလိုပေါ့နော်မျိုးနယ်မျိုးနယ်တွေမှာအများဆုံးလုံးနိုင်အောင်အဲ့လိုမျိုးတူစီလေးနဲ့ဒီအဲ့လိုဖြောင်းတာလောက်စားလဲကိုတယောက်ခဲလုံးလို့မရဘူးအကုန်လုံးကိုတယောက်ခဲအောင်မြင်နေလို့လည်းမရဘူးခုပြမရှိရဲ့တုံ့ချင်းနေမိသားစုရဲ့အကုန်လုံးဒါမြအမိဆုံးမှာဒါမိသားစုတယောက်မှာကိုတယောက်ခဲစီတင်နေလို့မရဘူးအဆင်ပြေနေဘေးမှာရှိရဲ့ကိုတူအကုန်လုံးအဆင်ပြေမှာအဲ့အပိုင်းဝိုင်းတွေကပြောစရာကောင်းပါအဲ့တော့ကိုလုံးလုံးတယ်အလုံးလုံးတော့ကိုနဲ့လမ်းလမ်းမြေဒီဒီဆိုင်မှာဆိုလဲကိုင်းပါလာတာအရင်အဆင်ပြေတယ်ခင်ဗျာနားမလဲတဲ့အရာတွေခင်ဗျားတို့မလုံနိုင်တဲ့အရာတွေမလေ့လာဖြစ်တဲ့အရာတွေဆိုအများကြီးပဲအဲ့ဒါကြီးကြတော့သူပါလာတဲ့အင်အားကြောင့်ဒီဆိုင်လေးကအချိန်ကြိုးတွင်အောင်မြင်လာတယ်အဲ့တော့တယောက်နဲ့တယောက်နဲ့တယောက်တည်းလောက်တာနဲ့အင်အားနဲ့လောက်တာနဲ့အတူတူတယ်အဲ့တော့အင်းနဲ့အားနဲ့လောက်တဲ့ခါကျတော့လည်းရှိမြင်မြင်ရောက်တာပေါ့နော်အမလလန်းမီတလောက်ခင်ဗျားပြီးမှရှိရဲ့ဒီလိုပဲခင်ဗျားနိုင်တယ်ကိုကိုကိုဆရာကြီးတို့လည်းကြောက်ပါတယ်ဘာပဲဖြစ်ဖြစ်လောက်ချင်တဲ့ဒီမှာလည်းရောက်တော့ရောက်ဝတ်ခံမယ်အော်ချိုးစေတယ်ကိုလောက်ပေးနိုင်တာမှန်လို့ရပေါ့နော်နာလည်းအခုပြောသွားရမှာเนาะအဲ့ဒါမျိုးကတပီးလို့ဆိုတော့ကိုထူမှာလေးတယောက်နဲ့ဟုတ်ကျွန်တော်ပြောပြပါလားချောလာအရင်ကတူကျွန်တော်ညီငယ်ဆုံးနေမိုးဝင် generation ကဘာတခုရှိအဲအဲအကြောင်းကတူတူပဲသူတို့နေအကြောင်းတူတူပဲညီနေနဲ့ဂူဂူနဲ့ကအကြောင်းတူတူပဲနေနေတဲ့ဆိုတော့ဂူဘွက်ပူရှိရနော်ဟုတ်တယ်အကြောင်းတူတူပဲဟိုအမေတွေကပြောတယ်သူတို့နဲ့ကိုရိုနဲ့ပေါင်းတယ်အောက်ကသမီးတွေနဲ့ညီတွေနဲ့ပြန်ပေါင်းလာအ generation ကအဖိုးအဖွားပိုးပါပြီးတော့အဖေတွေအဲအဲအကြောင်းလေးကလည်းအဲကျွန်တော်ညီနေနေယူအဲဂူဂူကစတတ်တာတို့ဘယ်ကြောင်မှထားလဲဆိုတော့အဲ့ကြောင်မှထားတယ်အဲ့ဒါဆိုရင်အိမ်ကလူတွေအားလုံးအဲ့ဒါဆိုရင်နေမိုးဝင်းကိုလည်းအဲ့ဒီကြောင်မှထားတယ်တော့ဆိုပြီးတော့အဲ့လိုမျိုးအဲ့လိုမျိုးဆို generation က၄ခုလောက်ဖြစ်နေရ၄ခုလောက်ဖြစ်နေအဲ့တော့၄ခုလောက်ရှိတယ်မိသားစုကြီးကအញ្ញန်ကြီးဘောမမိသားစုမျိုးဆိုအတူနဲ့စိတ်ကောက်လဲဖေမေစီသူ့ဖေမေစီသွားပြီသူအဖေမေပဲတမီးအဖေမေပဲခင်ဗျာအဖေမေပဲခေါ်တာဟုတ်ဖေမေပဲခေါ်တော့
ไปมือก็ตายโยบพี่เดียพี่เดียสูแห้งยังงั้นต้องมีบพี่ดาเลยยาพี่ดาตื่นสุรานไปจินตาตาแอ๋อะไรแบบนี้กูสวยแล้วอะไรแบบนี้อันนี้ดูอันนี้ดูต้องมียาสอยอันนี้กูยาวมีอ่ะไอ้มากูว่าตู้พี่มีช่วยเลยตู้ว่ากูพี่มีช่วยอะไรตู้นั่นกูเนี่ยไปมาการที่มันสูดหายฉันรู้สึกง่ายเลยสิพ่อผู้พ่อผู้จะตัวอะไรไปไปมาเดี๋ยวกูไปสร้างน้องอะไรดูดูไปมาเมาไงล่ะเราไม่ดีอะไรแบบนี้ตีมากว่ากูนะมวยไรด่าเจตุตุรุปกูมาเรื่องอ่ะตุรุอภารีภูริเนี่ยฉันรู้อภูริภูริเนี่ยดีฉันรู้ไอ้มาพูดตัวก้าวไอ้มาตุสิลิกงิชีไอ้มาฉันรู้กูไม่ใช่มาเลยก้าวเลยอ่ะสาบไปอ่ะผู้ว่าสาบเลยสามารถมีนั่นแหละผู้ว่าสาบอยู่เนาะมาฟิลุกี้ยาวเลยไอ้ตุรุเนี่ยตักเงี้ยยี่คลุ้งเสียงไปเลยลีดูเนี่ยคนว่าอะไรแบบนี้คือเลยพี่รู้ตุนเนี่ยฉันรู้เนี่ยไอ้รู้ก้าวไปเนาะพี่รู้พี่รู้ตุนนี่เนี่ยเนี่ยไอ้สิวกูอะไรวิวอ่ะไอ้ท้องท้องสอบว่ะแล้วกูนึกว่าทีนี้ดูแล้วจะไม่ใช่เดี๋ยวเลยดูแล้วใช่ไหมเออดูรู้เรียรู้กูเรียนไล่มามีกูดูรู้อ่ะกูดิฉันเอาที่นั่นแล้วนู้นพี่น่ารู้ดิฉันเอาเราติดก็เสียมือแล้วมันดีใจวันนี้มาชี้นี่ดูแล้วดูว่าอ๋อพี่เส้นนี้กองเนี่ยน่าท้อได้ไหมอะไรเรื่องเอาลูกที่ได้ไหมก็เล่าไปprofessional นี่ก็ดูไม่หลาวถ้าคุณมือตั้งบ้ามาเนาะดูโอ้ยไอ้โหงเปียลาไปดิแล้วก็มีบ่เนี่ยเปียเส้นลาแล้วคุณเนี่ยนี่ดูหงเปียลาไม่รู้เปียเนี่ยไอ้ดีกว่าอ๋อไอ้เหลือสุดเนี่ยชื่อบายตัวกรุ๊ปเนี่ยตัวใครจะมาฉันว่ามีได้แล้วกรุ๊ปเนี่ยตัวมีได้ด้วยนี่นี่ย้อนสู่อันนี้นี่รู้ไอ้มาชื่อไอ้ตัวนั้นด้วยแกฉันว่าไม่ตีอยู่ล่ะแบบคราวนี้จ้าเลยเตียงเราจะเปลี่ยนสร้างชุดล่ะบ่เนาะตัวจริงๆสุดแล้วโหกูไม่ดูเนี่ยตัวมาเลยชาตุฤทธิ์สกว่าไม่ตีอยู่นี่นี่ป่าเลยอ๋อนี่นี่ป่าเลยสนแล้วบาไปพี่ๆตัวรู้อัจฉริยะล่ะสร้างชุดเหมือนสักทีตีเลยตัวจริงๆตีๆไอ้หลุมอยู่บ่เนาะเมชูสุดแล้วตาตัวมาเลยกูโกป่าเลยอ๋อกูโกป่าเลยสนเตียงเราจะสร้างชุดเหมือนสักทีเลยนี่อ่อตองตองขี้เลยสนนี่นี่ป่าเลยสนแล้วกูอ่ะลุลุยาบ่เนาะไอ้หลุมอยู่นี่บ่เออเหรอบ่ะดูญาติอ่ะบลูบลูจ้ะกูฉันนกองนวยอ่ะเลยอเมียนมีนี่ล่ะโหเฉยๆไอ้หลุมมีน่ะอ๋อไอ้หลูซอช่วยอะไรไอ้หลูกว่ามันสนเจเนเรชั่น4เออเราอะไรอยู่เปลี่ยนชิ้นเปล่าไอ้ทั้งอ่ะเว้ยไลฟ์เดิมมาเลยบาโดว่าเลยไม่ออกจ้าไอ้หลูฮะใครเนี่ยด่าเนี่ยคือชิ้นเปล่าอเมริกาไปขอพี่รู้รู้อินน่ะดูได้ด่ากูก็เอาไปเราไอ้หลูไปดูไล่ฉันเอาเดี๋ยวมาอะไรบีซ่ากันมาแล้วด่าอยู่เปล่าไอ้ไส้มันเอาไว้มาๆตัวฉันน่ะไปว่ามั้ยตัวนั้นฉันเล็บเส้นใหญ่อ่ะชูเดียวมาเป็ดตัวเนี่ยเอาละไอ้เนี่ยไก่ดาเนี่ยไก่ดาตัวเนี่ยชิ้นมาใส่ลูกไม่อ่ะเออแล้วเส้นลงมามาเด่ละไอ้เกษาถ้ากูมาชิ้นจ้ะเราซุคว้ยใหญ่ดีกว่าผิดกูนะตะแก๊สิดิเราซุอะลูกเนี่ยน่ะละกูไม่ชิ้นกูเป็นน่ะถั่วๆๆคันน่ะถั่วๆถั่วๆช่องนี้อ่ะเนี่ยป่ะถ้าอยู่จม้าชิ้นอ่ะมาเออถ้าอยู่ตัวไอ้อ่ะซะถ้าอยู่จม้าชิ้นเต็มเลยลงนี่ชิ้นอ่ะฮะกว่าไม่พิจารณาซุๆๆๆซัวเลยก็รู้ป่ะยังรู้ไม่เอาถั่วๆชาอีเป็ดน่ะไก่ดาเลยอ้านน่ะมากูจ่อละสมไม่ชิ้นตะบูอารมณ์มันเล็กๆแต่บึดล่ะไม่ตีอยู่อะเย็นเนี่ยกูสึกจะมาแท้รู้ไม่ได้ตัวชิดแต่เนี่ยลงเนี่ยชิโกโกไม่อยากไอ้หนูมีรู้จนรู้อ่ะแล้วเดี๋ยวจะมาเลยต้องมาหมดกูจะลงชิดแต่ลงอ่ะเลยทีนี้ก็ตลอดตลอดเยอะแค่อ่ะบาดาเราไปมาตลอดกูกูติติดาแล้วยัดตัวไม่ห่มจนเราเนี่ยกูเอวอ่ะตีบาดิเราบ้านนี่มาแล้วอเมียเป็ดอเมียเป็ดอะไรอยู่กูไล่ไม่ชินจนเนาะอะไรสุดเลยสิแล้วสุดเลยเปพี่มีดีบาอินน่ะดูโลดอ่ะแล้วก็ลงไปหมอหนูตรงนี้เอาจองไปบ่าล่ะมูวินโนบ่าโลมีได้ตาเส้นนี้เราเลยไอ้อยู่ประเทศชินเปียไลฟ์ซีมาเลยซีย้อมนี่เนี่ยไอ้ชินไก่ตัวอาชีอะไรอ่ะกูอ่ะนี่อูเนี่ยก็บ่าเลยตังเงินเนี่ยก็บ่าพี่รู้สิอภิดีอภิอมีดีอ่ะตังเงินมาตูเลยตัดเนี่ยเราเยอะป่ะอะไรก็ไปมาแล้วก็เงยขึ้นมาแล้วมองเลยดิอ่ะนี่ป่ะก็เนี่ยแหละเงยเลยเงยเลยก็เงยไม่อยากจะจีอ่ะทําหมดกว่าอมายิสรเซ็กช็อปไปอ่ะเปล่าป่ะแล้วแม่หลูแล้วเราก็เงยเลยเว้ยฉันอ๋อแล้วอะไรหุบอ่ะอกองแล้วตีดิเราน่ะก็เราอ่ะอันนี้จะดิอยากชี้ดิอกองอยากเยอะมั้ยเรากูจี้ดิตัวก็เว้ยชะล่ะตัวเว้ยโคชะล่ะเบยอ่ะไอ้อ่ะทําเม้นนี่จี้เว้ยเจ็ดๆจี้อ่ะฉันก็จ๋าให้มาดิตาทุบตัวอ่ะเฉยๆชี้ดูเรียกฉันก็บอกว่าคุยลีเนเน่ชอบบอกกูเห็นยี่เอ๋อรู้ပြောว่าจริงดีกว่าดีกว่าหลาแกเอาหลาแกเมเออน่ะนี่โหฉันก็วิชาเพราะฉันก็โหไถ่หน้าโหไถ่หน้าเนี่ย तू อ่ะทําเมทําเมใจตรงเนาะยี่เลยฉันรู้ซ่าไอ้ตัวตนาเลยตะเกซ่าล่ะลีเท่าหลอกซ่า
ဒါမှမဟုတ်တော့ဝါမလားကျွန်တော်သူစားတော့ကျွန်တော်လိုက်စားတော့အဲ့ဒါကျွန်တော်အကြီးကြီးပြီးလာတော့ဒီဆိုင်မှာပဲအဲ့လိုအဲ့လိုပဲအဲ့တော့စင်မပြေဘူးလေအစ်မပြေဘူးလေဒီနေ့တော့ငါ့ကိုကျွန်တော်တကယ်စားတဲ့ခါကျတော့ကနေနေစားရင်ညံ့တတ်တာကိုအိမ်မှာသမီးဟင်းရမ်းချက်တာရောက်တာသမီးတွေပဲချွေးအောင်အိမ်မှာတရေစားမစားအောင်သမီးမဲစားမလို့မိုးတွေပါလေကုကြီးပါလေအိမ်မှာမထားတော့မရှိဘူးစားပြီးတော့ဗိုက်စားလားခုကြည့်တယ်ဗိုက်စားလားလို့မေးလားမေးစားလိုက်မတော်ရင်အဲ့ဒါဒီမခုကျူးလိုက်လို့ဆိုရယ်အကျွေးပြီတခေါက်ပြီးစားသေးဦးမလားမေးစားလိုက်မေးစားလိုက်အပြင်းတော့မလားမေးစားဝါအာအဲ့လိုအဲ့ဒါဘာကျွေးသေးမေးလဲအဲ့လိုနေစင်းကြခင်ဗျအိမ်မှာတောင်တယ်နေပြန်တော့မလားမေးစားဝါလေဟောအေးဟုတ်တော့အိမ်မှာတောင်ငါစားဝါလိုက်ပြီဆိုစားအာစားပြန်ပြီကိုကသူနဲ့စကားပြောပြောစားကိုကသုံးပကံပြန်မေးစားသုံးပကံလားစားလူကောင်းတာသေးတာတနေ့လေးနဲ့ကိုသုံးပကံလောက်စားမတည့်မွေးငန်းဆိုင်ရောက်တော့ဝင်းငါတပွဲတုတ်တပွဲရခိုင်မိုးလီတပွဲဆိုတယောက်ထဲစားတာလို့ဘာလို့မလုပ်လဲတော့သုံးပွဲလုံးတပြိုင်နဲ့စားမှဆိုဟောနဲ့ live ထဲမှာနေမဟုတ်ဘူးအပြင်မှာလည်းတကယ်စားတာငါ့ကိုပြောစားစင်းရဲ့ကျွန်တော်တို့ကစားစင်းရဲ့ဆိုတော့တကယ်သူကဘယ်လောက်စားစားမဝရလို့ကျွန်တော်တို့ကနည်းနည်းစားပြီးတော့ heavy ဘွားတယ်လို့အဲ့လိုအတူသွားစားမိရတာကိုကလေးနဲ့ထိုးတက်ပြီးတော့ပေါ့ဆယ်ဘောင်းလုံးတက်သွားပြီသူကဒီတိုင်းပဲရက်တယ်ဟဲ့လားတစ်ခါတိုင်းလည်းစားအောင်ပဲအကူကအမောငငယ်တဲ့ကဒါချိန်ပါငငယ်တဲ့လူလူပြင်နေရပါမောင်ကူဒီမကြည့်ဘူးသူရဲ့ထွေးဝက်ချက်တွေပါတယ်ဗျာမြင်မိတာမရှိတော့သုံးတက်ကျော်ပြောဒါမကြည့်တော့သူကနည်းနည်းဘယ်တော့ကျတော့မိန်ကလေးဆိုပေမဲ့ဘာမှပြင်မစင်မနေကြည့်တော့တက်ရွေးလေးတော့နည်းနည်းလေးတော့ကျတော့ collection လေးပါနည်းနည်းလို့ပါငငယ်နေဒါတွေကမျိုးသမီးဒီဒီပြောကြတယ် collection လေးပါတောက်လာတယ်ဒီနောက်ပိုင်းတော့တောက်လာနော်လက်ယောက်ျားဆန်တာငငယ်တဲ့ယောက်ျားဆန်ဟုတ်အဲ့ဒီနဲ့ပတ်သက်ပြီးတော့လေအဲ့လိုကျွန်တော် shopping တော့ကြရပါသေးတယ်။ဒီအဲ့လိုတကယ့်ပစ္စည်းဝယ်နေတာမရှိဘူး။အဲ့လိုရှိနေအဲ့ဒါဘာကြီးဝယ်နေတာတခါမှမရှိဘူး။အရင်တော့ဆိုအဝစားဆိုလည်းအဲ့လိုယောက်ျားဆက်ဆံကြိုက်တာပေါ့နော်။ဒီမွေးတွေပါယောက်ျားကလိုက်တော့အဲ့လိုမျိုး။ယောက်ျားဆက်ဒီချက်တွေပါကျွန်တော်တို့ဝိတ္တတိချက်လေး။ရှာဟာတွေပဲ။အဲ့ဒါမဇက်သေးသွားတယ်။ဇက်သေးတာပြီးရင်ဟာဒီချက်ကငါကြိုက်တယ်ဒီကပတ်ငါကြိုက်တယ်ဒီညင်ငါကြိုက်တယ်ဆိုပြီးယူယူကတော့တကယ်ကကိုသူနဲ့ကိုသမီးနဲ့အဲ့မိုးကအင်းကြီးမှာရပ်ဖြစ်နေတယ်။နောက်ငါယူမဲ့သူယူမဲ့ဟိုဘိုက်ရှင်ရတယ်ဘာမှမပြောဘူးသူကဟောဟိုစီဗီနဲ့ယူလိုက်တာသူအင်ကြီးတွေပဲငငယ်တဲ့အယူယူဝက်တာအမလို့ကနည်းနည်းတည်းကယောက်ျားလေးတွေနဲ့မြည်လို့လားမသိဘူးယောက်ျားဆန်တယ်ဖက်နဲ့ဆိုလဲယောက်ျားဖက်နဲ့အခုချိန်ကြီးတယ်ဖက်နဲ့စီးကျင်တယ်ဆိုရင်ကိုကအဲ့လို trend နေပါလေမလိလာပြဘူးပေါ့နော်ကိုကအားနေတယ်အားနေပါသူတို့ကြတော့အញ្ញအပ်ပြီးတော့ဟာဒီဖက်နဲ့စီးကျင်တယ်ဒီဖက်နဲ့မာပဲဒီဖက်နဲ့မာပဲဆိုအာသူရှာပြီဒါနဲ့တူဖက်နဲ့ကိုသူကကြောက်ရမယ် brand name ပေါ့ပုံစံလမ်းပေါ့ဖက်နဲ့ကြီးကြီးဟာရောင်လေးတွေဆုံတယ်အနည်းနေစားတယ်အဲကျွန်တော် online ပေါ်မှာတက်ပြီး sneaker ဆိုပြီးတော့အများကြီးရှာရှာကြရတယ်။အဲဒါကဒါကြိုက်တာ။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 ဒီဒါကြိုက်တာ။ Okay ။အဲဒါမှားပြီ။ကိုရှာခက်တယ်တော့အဲ့လိုအဲ့လိုသူသူပြောတာကြီးဘာကြီးဘာမှမသိတာကြီး။ဒါမဲ့ကျွန်တော်ဘာလဲဆိုအဲ့မှာသူနဲ့သူကတော့တောင်းရတဲ့ shoot တွေရှိတယ်။ shoot မှာကျွန်တော်အဲ့လိုသူနဲ့စကားပြောသူက make up လေးကျွန်တော်မှကျွန်တော်ကတာထိုင်ပြီးနေဒီကြီးတော့ကျွန်တော်လုကိစာပဲကျွန်တော် live feed သူ့ရှိလို့ပြောနေတယ်။ဘာလို့လဲကျောဖြစ်လျှောက်သွားတယ်သူအဲ့ဒါသူကြည့်တယ်သူတာမှုရှင်းတာလားမသိကျွန်တော်မှတ်တာကောင်းတယ်မဟုတ်နောက်နေ့သူအဲ့ဖက်နဲ့ကြောက်လာပြောအဲ့ဒီဟိုတနေ့အတူကြီးကောင်လေးအဲ့ကောင်လေးကဖက်နဲ့မျိုးလို့ဆိုချင်တာအေးရပြောခေါ်နေတယ်အဲ့ဒါမပြောတော့ခုပေါ့ဒီတိုင်းပဲတည်တာနော်အဲ့လိုအဲ့တော့ငါအဲ့ဒါဟိုတနေ့လေးကဘူအင်းကြီးလေးဆိုတော့လေဒီကောင်ကတော့သူလက်ကြိုက်တော့တယ်ဆိုတာအဲ့ဒါလေးရှိတယ်အဲ့ကျွန်တော်တို့ကြာမှာအားမလို့ကြည့်သူကမြင်မြန်တိုးတက်တာအဲ့ဒါပါရောရှိမှာအင်းကြီးရဲ့ပတ်သက်ပြီးအရန်ကြည့်တာတွေလာသမျှဟာတွေမတင်မနဲ့ကိုစိတ်ကြိုက်ရတာစင်တာစင်လေးတာဟိုမှာဒူးဒူးဒူးပေါ်ဒီလာတယ်ဒူးဒူးဒူးပေါ်လာတယ်ဒါနဲ့ဒါလေးနဲ့ဒါလေးနဲ့တော့ဝူးလိုက်တော့ဟမ်မြောက်ဒါပဲဝေးရမယ်ဒီကုနာဒီအင်းကြီးဒါဝေးဒီဆိုတွေရောဟုတ်ကောင်းပဲဒါလေးဘာမှမပြောချင်တွေ့ပြီးတော့လေအိုင်ဒီယာကလည်းဘာပဲဖြစ်ဖြစ်ကိုစဉ်းစားကြမလို့ပေါ့နော်လာဝယ်တဲ့သူကတို့ဒီမှာစဉ်းစားပေးတယ်တွေ့ပေးတယ်အဲ့လိုမျိုးကြတော့ဝေးရစင်ပြီးဘယ်ချိန်ဒီဘယ်ချိန်ဒီရှိတတ်တာများလဲဆိုညနေကတော့ညနေပိုင်းကျရင်တော့လူစုံတာပုံများတယ်။အဲသူကတော့တခါကျတော့ဒီမနေ့ထဲကရောက်နေတဲ့အချိန်ကြီးရှိတယ်။ကျွန်တော်တို့မနေ့ထဲအိရမနိုးလို့သူပဲရောက်တာ။သူကဆိုရောက်တယ်တဲ့။ရောက်ပြီးတော့တကျော်နေကတော့ကျတော့ဒီပြောခဏပြန်ပြန်ပြီးညနေကျပြန်ညနေကျလူစုံတာများတယ်။ညနေပိုင်းအဲ့ဟို9နာရီ6နာရီ7နာရီ8နာရီအဲအဲ့လောက်ကတော့ကျွန်တော်တို့စုံကြတာများတယ်။ပြောကြရရှိတယ်။ပြောကြရတယ်အဲ့ချိန်ကျလို့ရှိရင်သုံးမှာနောက်တစ်နေ့အတွက်ကိစ္စတွေအဲ့မှာပြောကြရတာ။ဒါဆို fashion အမြင်အကိုကပြောလို့ဟုတ်တယ်तू อ่ะငငယ်လေးတည်းอ่ะငငယ်လေးတည်းอ่ะ तू อ่ะ fashion ကိုစိတ်ဝင်စားစိတ်ဝင်စားတဲ့အခါကျတော့ငငယ်လေးက तू อ่ะအကြံပေးတာပေါ့เนาะဘယ်မှာဘာ color တွေခက်စားတယ်ဘာ trend တွေခက်စားတယ်ဘာတွေခက်စားတယ်ဆိုတော့ကြည့်ပါဝတ်စားဝတ်တက်တယ်ဆိုတော့သူကြောင့်အများကြီးပါတယ်ပေါ့เนาะငငယ်လေးတည်းอ่ะကြည့်ပါမဝတ်တက်ဘူးပြောတာနယ်အောင်နယ်ရဆိုတော့မတိတာလည်းပါတယ်မဝယ်တတ်တာလည်းပါတယ်အဲ့ခါကျတော့ तू อ่ะဘာတွေခက်စားတယ်ဘယ်ရောင်တွေခက်စားတယ်ဘာတွေခက်စားလာမှာเนาะအဲ့တော့ဒီကြိုးဝတ်ထား
ဘယ်လိုသဘင်ပုံစံနေအဲသူငယ်ငယ်လေးတည်းကအဲ့လိုမျိုးပြောပြပြောပြလာငယ်ငယ်လေးတည်းကဆိုတော့ဒီနေ့ဒီအချိန်ထိအခုဝယ်စီးတဲ့ဖဏတ်အထိပေါ့နော်သူပဲအကုန်ရွေးပေးတယ်အဲ့ဒါယူစလိုက်ပေါ့ကအဲ့ဖဏတ်ကိုများသေးကပူလာမယ်အေးစေးပေါ့ဘာဖြစ်နေခဏလေးစောင့်နေပါမှားလဲမှားသေးရဲ့ဗျအဲ့ဒါယူ तू ကအမှဂျပန်မှာလာဖြစ်တယ်ပြကြောင်းဟမ်ကြောင်းကစားနေရောင်းရင်အဆန်ပြည့်ရှင်းတယ်ဆက်စားနေမရဘူးအဲ့ဒါချောင်းမှုတွေကပါသေးတယ်မင်းတဝက်ဆိုင်ရမယ်ဟုတ်လို့ तू ဘယ်နဲ့ဝင်ကောဘာတဝက်ဆိုင်မရောက်လို့ तू ပြောလိုက်ရက်ကိုမရောက်ဘူးကိုစီးကျင်တဲ့ရက်26ရက်နေ့ကေး26ရက်နေ့ရောက်မလားရောက်မယ်26ရက်နေ့ရောက်ရင်ဖဏဘိုးပြည့်ရှင်းမယ်26ရက်နေ့မရောက်ရင်ဖဏဘိုးနေတဝက်ရှင်းရမယ်အဲ့ဒါတို့ကျော်တော့ပြောဟဲ့လို့ဖဏက်ကုံဒီပဲရှင်းငါလည်းမဟုတ်ဘူးလို့ကိုဘက်ကဖို့တယ်ဖဏက်ကိုဟိုသူစီရောက်လာတော့မှပို့တဲ့လူစီကနေဟာပြန်ပြီးတော့ရမှာပေါ့နော်ဒါပေမဲ့အဲ့ဖဏက်လေးရပါပါဒါကြီးတက်တာပါဟဲ့ဟဲ့လို့အဲ့ဖဏက်မရခင်ကွာဖဏက်အဲ့ကိုကြိုက်တဲ့ဖဏက်ကိုသူကစီးလာပြရတယ်လေကျွန်တော်အဲ့မှာစီးလာပြရတဲ့အချိန်မှာကိုကဘယ်ရနေတိုင်းကြောင်ဖတ်တာဒါကအဲ့လိုဆိုးတာအဲ့လိုအဲ့လိုပေါ့ဘာမှတော့မဟုတ်ပါဘူးအဲ့ဒါကိုကျွန်တော်တို့ကချင်းချင်းအဲ့လိုအဲ့လိုတော့မဟုတ်ဘူးသူမှသူလာပါတယ်ပေါ့အဲ့ဒါကြောင့်လည်းပါတယ်တော်ပေါ့တိတာတော့အခန်းထဲကဝတ်ပြီးထွက်လာတယ်นี่จ้องต้อมไปหาเนี่ยบลูเว้ยเออน่ะเราจะไม่ใช่นี่มาลูกอะไรวินน่ะเออเนี่ยตักกะบะหลอกตู่ดิอ๋อเอ๊ะอ่าเปลี่ยนแหละเออตรุฤดิชื่อนี่กุกกุกอยู่ตะไซเนี่ยวะဖြစ်တယ်เบเนี่ยมาบลูเว้ยอ่ะเบโอต้องให้บลูเว้ยอ่ะเบกาลาลีเนี่ยบลูเนี่ยเว้ยอ่ะมั้ยซะแต่ดีนี่ดีเฉยจริงไอ้มายงอ่ะไอ้นี้มาโอ้เออตนกูกูเมียน่ะโอ้ไล่เปียวเลยเอ๊ะตนจ้องต้อมอ่ะตะไงจริงนี่ชื่อทุกคนเวิร์คช็อปขึ้นน่ะเวิร์คช็อปขึ้นน่ะเวิร์คช็อปอยู่ที่ขึ้นน่ะดูดิชื่ออ่ะตัวบ่มาแฟชั่นเซ่หมวนดาวแต่จนเราก็กลัวล่ะปีเปลี่ยนตัวเนี่ยดาวมูลิโดกเว้ยกะลีดิเลยยงมาคลีดิเลยชื่อแล้วตัวตูดันนี่เว้ยครับถ้ามันตรุก็ป่ะไอ้หนูมันตังค์เงินนี่ก็เล่นเลยเปล่าเปล่าแล้วเราดีไซเนอร์ผิดแค่เนี่ยกระดุถี่กว่าออกมาไอ้หนูหมูดาวแม้ไอ้มาบาลาแยกชื่อแกตัวไอ้มาอีรุชุดเดดีไซเนอร์เว้ยสุดาก็ตรุกระติเนี่ยตรุชุดอ่ะเราดีไซน์เนี่ยเราลุบิบอกได้ดีไซน์เนี่ยสุยเว้ยလမ်းမမှာကျွန်တော်တို့ဒီ t-shirt တွေနဲ့ဂျင်မောင်းတွေနဲ့အဲ့လို free size တွေတွားတဲ့ပုံစံတွေကိုကျွန်တော်တို့ကໃຊတယ်အဲ့လိုမျိုးကျွန်တော်တို့အမြဲတမ်းအဲ့လိုမျိုးဘူးလို့ကတ်တင်နေကြနေတာဟာနေတယ်ကျွန်တော်တို့မနေတာကျွန်တော်အဲ့ဒီ t-shirt အပွားတွေဘောင်းတွေတူတွေနဲ့ sticker တွေနဲ့တွားရတဲ့ free size အဲ့လိုမျိုး free wear တွေကိုကျွန်တော်ကပြောတာပါအဲ့ဒါဆိုဒီမျိုးတင်နေကိုကျွန်တော်အဲ့ဒါဆိုမင်းကဘာလို့မလုပ်တာဟုတ်ပါဘူးအဲ့လိုတော့မဟုတ်ဘူးလေတိတဲ့ဟာအယောင်တွေတော့တိတာဒီနေ့မှာဘာအယောင်ဖြစ်စားတော့မယ်ဆိုတော့တိတယ်ဒီနောက်ပိုင်းကတော့သူငယ်ကြားမှဆိုလို့ရှိရင်အဲ့လိုဟိုခြေပြီးပေါ့သူကအကြောင်းတရားဝင်လိုက်ပြီအဲ့ဒီအကြောင်းကလိုက်သွားတာအဲ့လိုမျိုးဖြစ်သွားတယ်နေသူ idol နဲ့ပတ်သက်ပြီးတော့ language တိုင်းဟာတွေဖြစ်လာတော့เนาะအဲ့မှာ idol idol ဆိုစလုံးကလည်းရခက်စားလာเนาะအဲ့လိုမျိုးဖြစ်တာပါဆိုတင်တိုင်းပိုင်းပါလေသူကတော့ကောင်ဒီတို့လက်ပေါ်ပဲကြီးရသူသူအဲ့ခလေးပဲသူကထာဝရခလေးပဲသူကအများကြီးပြောကြတာလေအဲ့လိုကျွန်တော်တို့ကြည့်လိုက်တယ်သူတို့အွေရောက်လာရဲ့ခလေးစိတ်ပဲအဲ့လိုပဲနေတယ်အဲ့လိုအဲ့လိုအဖြူကြီးထားရပါစိတ်မလို့ဒါပေမဲ့နည်းနည်းလေးပဲပြောင်းသွားတာပေါ့နည်းနည်းလေးဆိုတော့လေခလေးကစာတော့သူကဝါသနာကိုပါသူကအဲ့လိုဟိုကားမယ်ဆိုရင်ဟာမပြောဘူးသူတို့ကျွန်တော်ညီရတာကားတာပါဆိုတော့ဝါသာပါဒါပေမဲ့သူကအဲ့လိုမသိဘူးပြောတယ်နော်ကျွန်တော်သူဆရာနေပြောတယ်ဟိုသူကသိမကြဘူးလားအဲ့လိုเออยุคชินบาร์ได้ไปก็จ้าอยู่ไอ้หลุมชูไลก็ไล่ไปสู่อ่ะตูได้ไอ้หลุมนี้ตัวมาชิมมาลุกได้ตัวมาไอ้แกนั้นมามาก่ายก่านี่เลยตัวมาชิมมาโลว่าไม่ป่ะโกเราไม่มีมูเออไอ้หลุมนี้เนาะไอ้หลุมนี้นี่ตูรู้ตัวตัวคลีเนี่ยจ้ะฉันจะเจอกันตัวอังกฤษอยู่เจอได้ฉันเราตูรู้ตังค์จริงๆเนี่ยไปเจอได้ကျွန်တော်တို့အကူကြီးမိပိုင်နေဆိုတော့လုံးဝမတုံအဲ့အောင်အဲ့ဒါယူလေငါတက်နေပါလေဆိုပြီးတော့မပြဒီတိုင်းပဲနေဒီမှာလေအကြီးလေးပဲပြောတယ်အဲ့လိုမျိုးလေးအဲ့အတွက်ဟိုတိတ်ပြီးတော့မျက်စိစပူလေးဖြည့်ဆူးမဲ့လို့ကျွန်တော်တို့ကလေးမရှိပါဘူးသူတို့ AC ပဲနေအဲ့အားလေးကကျွန်တော်ညီရောပြမီရောအဆင်ပြေတယ်ပေါ့ကျွန်တော်တို့ကလည်းကျွန်တော်တို့မကြိုက်တဲ့ဟာကြီးကပြောပါတယ်เออคือมันใจดาบ่ผิดอ่ะตัวคลีก็ดาบ่ผิดอ่ะคือเนเน่တော့คลีเนี่ยเล่มมาเด้อีซี่เว้ยคลีเนี่ยมันเล่มมาคลีเนี่ยคลีเนี่ยเล่มเนเน่รู้สึกแล้วคลีတွင်ยูโจ้ไล่ตาเล่มมาเลยแต่กูตะมี้โซแล้วดิบดุตัวยูโจ้ละกูนี่เว้ยบ่ผิดนี่มันไม่ตีอ่ะไอ้พวกตัวนี่บ่ก้าวเลยตัวเราจ้องลีทาไปเลยก็แล้วตัวมันตัวตะกุยตะกายาที่ชอบติดก่อนเราอเปญตัวอย่างเราเงินๆอ่ะตัวตัวได้สุดอมีเดียไล่ตีนน่ะติซี้ดิเราลุงนี่พอลาแก่ดิตุปาลาแก่ดิตัวมันเต็งตัวอ่ะดิปิสิตัวมันเต็งตัวอ่ะตัวเจ้านี่เนี่ยคลิปเนี่ยถ่ายอ่ะไอ้ฟิกเกชั่นนี่ตั้วอ่ะเนี่ยป่าอ่ะวะเนาะไอ้อะไรเจ้าเนี่ยเจ้าเนี่ยติ่งเกยอ่ะดิอ่ะ
ကျွန်တော်တို့ဒုတိယပြောနေတာမလို့ပေါ့ဗျာဒီစီပါအဲ့တော့ဒီပေါ့ဗျာအဲ့တော့ဘာလဲke do location လေးပေါ့ပိဿာလေးနဲ့တော့ဖက်ဆိုင်လေးပေါ့ဒီမက်ကလေးတော့ပိဿာလေးပေါ့အဲကေကျူးဆိုင်လေးကတော့မြစ်တာလမ်းမပေါ့ပေါ့နော်မြစ်တာလမ်းမပေါ့မြစ်တာလမ်းနဲ့ဖျားလမ်းထောင်ပေါ့ဒါဆရက်ွက်စီမျက်ဆောင်ကိုမှာပါဒါလေးကတော့ဒါကြတော့ဟာယူယူ5,000နဲ့ဆိုင်ပရိုမိုးရှင်းလေးစဖွင့်နေပါပြီနောက်ဆိုင်လေးတွေကတော့ကြတော့စူးစမ်းနေပါတယ်အများဆုံးပဲဖွင့်ကျင်ပါတယ်ဒါကတော့ကြရို့ချစ်တဲ့ကြရို့ရဲ့ family ရဲ့ happy ဖြစ်ပေါ်လဲပြည်တာပေါ့เนาะအဲကြရားနောက်တစ်ခုက live series တွေကြာနားတလောက်ချပလိုက်တာပေါ့เนาะလုံးဝ live series တစ်ပြည့် live series တိတ်မလုပ်တော့ဘူးဟို brand လေး cosmetic လေး brand လေးတွေပဲကြာစူးစမ်းပြီးလုပ်တော့เนาะ live series တော့အရင်တော့မလုပ်တော့ပဲနားလိုက်တယ်အဲ့ဒါလည်းကိုယ်စိတ်ကိုယ်ကိုပိုင်းဖြတ်လိုက်တာပေါ့เนาะဟိုကြရားဟိုအမှပြောတယ်လို့ပေါ့ဘယ်တိုက်ပြန်မှာမလုပ်မယ်ဘယ်တော့မလုပ်ငါဒီလတရက်နေ့ရစာပြီး live series တွေကုန်ချပြီးနားပြီဆိုပြီးတော့ကြာဒီလကနေစာပြီးနားလိုက်တာပေါ့เนาะတကယ်ဆိုတော့ကြာလုံလို့ရတယ်လုတ်တဲ့အလုပ်တွေလည်းတော့ရှောက်ကြည့်တယ်မဲ့ကိုယ်စိတ်ကိုယ်ကိုပိုင်းဖြတ်လိုက်တာမလုတ်တော့ကို့အလုပ်ဒါဆိုရင်ကို့အလုပ်ကြာအိမ်ထဲဆိုကို့အလုပ်ကို့အလုပ်နဲ့ကို့အလုပ်တွေပဲကိုလုံမယ်ဆိုပြီးတော့ကြာဒီလတရက်နေ့ရနေစာပြီးတော့အပြန် live series တွေတော့မလုတ်တော့ဘူးပေါ့เนาะဒါပေမဲ့ကြာလာအပ်တဲ့ brand တွေဒီ brand လေးကိုကြောင်းချခြင်းနဲ့ဖောက်ချင်တဲ့ဆိုတော့ကြာလုတ်ပြီးရဲ့စီရောက်လာတော့ကြာမလုပ်တော့ဘူးပေါ့เนาะအဲ့အတွက်ကြောင့်လည်းကြာဒီဆိုင်လေးတွေကိုတော့ဒီဆိုင်နံပါတ်ကြိုးစားပါမယ်အားလုံးလည်းချစ်ပေးတယ်နားလည်းပေးတယ်ဆိုတော့ live series တွေပဲအမြဲတမ်းရောက်နေတော့လေမင်းတို့ကရောက်နေတာလားဆိုတော့အဲ့လိုမျိုးရေးတဲ့ခါကျတော့ပြောမခံရင်တော့ဘူးပေါ့เนาะကိုယ့်ဘက်ကပဲကိုဆိုင်လေးမှာကိုအေးနေတယ်နေလိုက်တော့ကျွန်တော်တို့တကယ်ကြီးကြားပါပဲခံစားရတယ်အများကြီးပါအဲ့ live series နဲ့ပတ်သက်ပြီးတော့သူကလည်းကိုရီကိုခေါ်တယ်ကျွန်တော်လည်းရောက်နားလည်းပေးတယ်သူရှိတယ်ဒါမှမဟုတ်ပြီးပြောခံရတာရှိရှိအဲ့ဒါဒီပုံမှာတော့ကျွန်တော်ဒီကမှသူ့ရဲ့လူရှိပါရှိပါရေဝရှိပါအဲ့ဒါနဲ့ပတ်သက်ပြီးငွေဆဲသွားလို့လည်းအဲ့လိုခြေထောက်မှာတင်ပြီးရေးတာမျိုးပို့ရှင်ပြီးရေးတာသွားပြည့်လေဘာဖြစ်လဲဆိုတာမျိုးတွေတခါမှမလို့အဲ့ဒါတော့တိတ်ကောင်းတယ်ဘာမှမပြောနဲ့တော့သူတွေလာထိန်းနေဟိုတကူပြောရင်းနေဆိုလို့ဟဲ့ဘာမှကျွန်တော်ကအေးဆေးပြဿနာရှိရလို့ဒါပဲတောင်းတောင်းနဲ့အဲ့လိုသင်းသင်းလေးတွေရှိပါတယ်ဒါပေမဲ့အဲတကယ်တော့ဒီလိုလေးတွေလုပ်တယ်ဆိုတော့ကျွန်တော်ရပြမရှိပွားရေးတွေပဲကျွန်တော်ရဲ့ဒီနှောင်းကကအလုပ်ကိုကျွန်တော်တို့ဆက်ပါတဲ့အချိန်မှာကျွန်တော်တို့ကဒီလိုမျိုးနောက်တဲ့အလုပ်တစ်လေးလုပ်ရမယ်လို့ရှိလို့လုပ်တာ။ဒီမှာရပါရဲ့။